ကဲဒီအရန်ကိုချစ်စရာကောင်းတဲ့နနာလေးကိုယူပြီးကြပြီလားဈေးကြီးပါရဲ့ဆိုရယ်စကင်တွေထက်တောင်မှရှားပါရဲ့ဒီနနာရဲ့ ambient စကင်လေးကိုဘယ်လိုယူရမလဲဆိုတာတရားပြပြမယ်အရင်ဆုံးသိထားရမှာကဒီစကင်ကိုလေလံတင်တဲ့နေရာမှာပဲရရှိနိုင်တယ်ပေါ့နော်နောက်တစ်ခုကဘယ်လိုမျိုးရရှိနိုင်လဲဆိုတော့ဒီပမှန်ကတ်တရားနေတစ်ဆင့် legendary ကတ်ထဲမှာလည်းဒီနနာရဲ့စကင်လေးပါရဲ့ပေါ့နော်ဒီမှာဆိုလို့ရှိရင် तू ကပြန်ပြီးတော့လေလံတင်လို့လည်းရတယ် legendary ကတ်ရတာမှာဒီနနာရဲ့စကင်ပေါက်နိုင်ချေရတော့တော်တော်ကိုနည်းပေါ့နော်ဒါမနေ့ကယူခဲ့တဲ့ရသလောက် recording လေးပဲဖြစ်ပါတယ်ပေါ်လာတာနဲ့အမြန်ယူလိုက်ရဆိုတော့ယူနေတော့ recording တာဒါစီမှာမရှိဘူးပေါ့နော်ကဲဘယ်လိုယူရမလဲဆိုတော့တို့ဂိမ်းထဲကိုဝင်လိုက်မယ်ပြီးရင်ဈေးဆိုင်ထဲကိုဝင်ပြီးတော့ဘယ်ဘက်တောင်ပေါ်ဆုံးမှာလေးလံဆွဲဟာလေးရှိရပေါ့နော်အဲ့ဒီလေးလံရုံထဲမှာဒီနနာရဲ့ ambient skin လေးကိုယူလို့ရတယ်ပြီးမယ်ရောင်းတဲ့သူရှိမှရမှာပေါ့နော်အဲ့လေးရှားရဲတချို့ဆိုလို့ရှိရင်တနေကုန်နီးပါးထိုင်ဆောင်တဲ့သူတွေလည်းရှိတယ်ကိုယ်တိုင်လည်းမနေ့ကအဲ့လိုတနေကုန်နီးပါးဆောင်ပြီးတော့မှညနေခင်းလောက်မှရသွားတာပေါ့နော်ဆိုရင်တော့ရောင်းတဲ့သူကမရှိသေးဘူးပေါ့နော်ဒီတော့ကညီမလေးတယောက်ကိုလည်း respect ပေးပါတယ်သူပြောထားတာကဟိုဒီလေးလံရုံထဲမှာတိုင်းထိုင်ဆောင်နေမယ်ဆိုလို့ရှိရင် short အစ်စ်ကမပေါ်ဘူးကွာ short အစ်စ်ပေါ်တာကိုမြင်အောင်ဆိုလို့ရှိရင်ဒီလိုမျိုးလေးလုတ်ပေးရမယ်ပေါ့နော်လုံးလုံးနေတဲ့အချိန်မှာနနာစကင်ရောင်းတဲ့သူနဲ့တွေ့ပြီဆိုလို့ရှိရင်တော့တန်းဝယ်လိုက်တော့ပြီးဆိုလို့ရှိရင်ဒီလိုမေးပေါက်ထဲမှာယူခဲ့တဲ့အချိန်ရဲ့ဘယ်လောက်နဲ့ဝယ်ယူခဲ့လဲဆိုတာလည်းပြပေးထားရပေါ့နော်ဒါမနေ့ကယူခဲ့တုန်းကပေါ်နေတဲ့ပုံစံလေးပဲဖြစ်ပါတယ်ရမ်းပြော်တော့ပဲမနေ့ကတနေကောင်စောင်းမချိုလဲနဲ့တယ်ကိုလိုချင်ခဲ့တာဂိမ်းစားဆော့ကြရပေါ့နော်ဂိမ်းစားဆော့တော့တစ်ခါပြန်လာခဲ့တယ်အဲ့တော့ဒိုင်မွန်မထည့်နိုင်လို့မဝယ်နိုင်ခဲ့ဘူး2022လောက်ကလေးကပြန်ဆောက်နေတာအခုမှပဲရတော့လဲစိတ်ဆူအဲ့တော့စကင်လေးကိုလိုချင်တယ်ဆိုလို့ရှိရင်တော့ဆက်ရှိတဲ့ချိန်နဲ့စောင်းအဓိကတော့ရောင်းတဲ့သူရှိမှဝယ်လို့ရမယ်အဲ့ဒါပါပဲမင်းကပြောခဲ့မယ်ပေါ့နော်ဒိုင်မွန်က986လုံးကနေပြီးတော့အမြင့်ဆုံးဈေး1050အထိတွေ့ရပေါ့နော်ဒီစကင်ကိုအမှန်တကယ်လိုချင်တယ်ဆိုလို့ရှိရင်တော့ကိုယ့်ဘက်ကလိုပို့ဒိုင်မွန်1500လောက်ထည့်ထားပါ